ဦးဆုံးလွန်အကြောင်းဒီကောင်းစရာဒီပညာပေးတောက်ရှိုးကို AB 9ရဲ့နနက်10နာရီကညဦးခရိုင်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနလူမှုခြေပြုဘူဌာနမှကျင်းပပါတယ်။အဲ့ဒီဒီပညာပေးတောက်ရှိုးစီးနှွေမှာညဦးခရိုင်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးရရှိဒေါ်သူစာစုနဲ့ညဦးခရိုင်ပတ်ဝန်းကျင်ထိန်းသိမ်းဦးစီးဌာနကဦးစီးရရှိဒေါ်စုမှုဦးတို့ကဦးဆုံးလွန်အထိပ္ပယ်နဲ့အရေးပါပုံဦးဆုံးလွန်ပျက်စီးရတဲ့အကြောင်းရင်းနဲ့လူသားတွေအတွက်အန္တရာယ်ရှိနိုင်ပုံတွေအိုဆုံးလွန်ကိုပျက်စီးစေတဲ့ဒွက်ပစ္စည်းတွေအကြောင်းတွေအိုဆုံးလွန်နဲ့ရာသီဥတုပြောင်းလဲမှုဆက်နွယ်ပုံတွေအိုဆုံးလွန်ပျက်စီးမှုကိုထိန်းချုပ်ကာကွယ်နိုင်မဲ့နည်းလမ်းတွေနိုင်ငံတကာနဲ့မြန်မာနိုင်ငံတို့ကတုံ့ပြန်ဆောင်ရွက်နေမှုတွေကိုဆွေးနွေးကြပါတယ်ဒီအိုဆုံးလွန်ရဲ့အဓိပ္ပာယ်တွေပေါ့နော်အရေးပါပုံတွေကိုအရင်ဆုံးရှင်းပြပေးစီလိုပါတယ်ရှင်။ဟုတ်ကဲ့ပါရှင်။အိုဆုံးလွှာဆိုတာအောက်ဆီဂျင်အတန်သုံးခုနဲ့ဖွဲ့စည်းထားတဲ့မော်လီကျူးတစ်ခုဖြစ်ပါတယ်။အရောင်အားဖြင့်ဆိုလို့ရှိရင်အပြာရောင်ဖြော့ဖြော့ရှိတဲ့အနံ့အားတော့ဆူးရှတဲ့အလွန်အစိပ်ပြင်းတဲ့သဘောရှိပါတယ်။မြေပြင်မှာတည်ရှိမယ်ဆိုလို့ရှိရင်အလွန်အန္တရာယ်ဖြစ်စေနိုင်တဲ့ညဉ့်ညမ်းဓာတ်ငွေတစ်မျိုးဖြစ်ပါတယ်။လေထုထဲမှာဆိုလို့ရှိရင်ထရိုပိုစပီးယား၊ဆရာတိုစပီးယား၊မီဆိုစပီးယားနဲ့တမ်မိုစပီးယားဆိုပြီးတော့အလွှာလေးလွှာရှိတယ်။အိုဆုံးလွှာဆိုလို့ရှိရင်ကမ္ဘာမြေနဲ့အနီးကပ်စွာတည်ရှိနေတဲ့ထရိုပိုစပီးယားအလွှာရဲ့ဒုတိယအလွှာဖြစ်တဲ့ဆရာတိုစပီးယားအလွှာမှာသဘောအလျောက်ဖြစ်ပေါ်တည်ရှိပါတယ်။3မီလီမီတာအထူးများရှိတဲ့အိုဆုံးလွှာဆိုလို့ရှိရင်ပါလွှာတဲ့အငွေတန်းလေးအဖြစ်ကမ္ဘာကြီးကိုလွှမ်းခြုံကာကွယ်ပေးထားပါတယ်။အိုဆုံးလွှာဆိုလို့ရှိရင်နေမလာတဲ့ခဲရုံရောင်ကြီးတွေအနက်ခဲရုံရောင်ကြီး B, UVB နဲ့ခဲရုံရောင်ကြီး C, UVC ကိုစုပ်ယူပေးထားပါတယ်။အထူးသဖြင့်ဆိုလို့ရှိရင်အလွန်အန္တရာယ်များတဲ့ခဲရုံရောင်ကြီး B ကိုကမ္ဘာမြေပေါ်သို့တိုက်ရိုက်မကြရောက်စေဖို့95ရာခိုင်နှုန်းကနေ99ရာခိုင်နှုန်းထိစုပ်ယူပေးပြီးတော့အငွေစစ်ကတိအဖြစ်ဆောင်ရွက်ပေးတဲ့ကြောင့်မလို့ကမ္ဘာပေါ်မှာရှိတဲ့သက်ရှိအားလုံးတွေအတွက်မရှိမဖြစ်အရေးပါပါတယ်ရှင်။ဟုတ်ကဲ့ပါ။ဒီအိုဆုံးလွှာပျက်စီးရခြင်းအကြောင်းနဲ့ပေါ့နော်ဒီအိုဆုံးလွှာပျက်စီးသွားမယ်ဆိုရင်လူသားတွေအတွက်ကဘယ်လိုမျိုးအန္တရာယ်တွေရှိနိုင်လဲဆိုတာကိုရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်အိုဆုံးလွှာပျက်စီးရတဲ့အကြောင်းကတော့လူသားတွေနေ့စဉ်အသုံးပြုထုတ်လွှတ်လိုက်တဲ့ကလိုရင်ဘရိုမင်းပါတဲ့ဓာတုပျက်စီးတွေအကြောင်းမျိုးဖြစ်တဲ့အဲ့ဒီဓာတုပျက်စီးတွေဆိုတာလေထဲကိုရောက်သွားတဲ့အခါမှာဆိုလို့ရှိရင်စတရက်တိုစဖီးယားအလွှာမှာရှိတဲ့အိုဆုံးလွှာမှာပါဝင်တဲ့အောက်ဆီဂျင်အတန်သုံးလုံးကိုဟိုဟာဓာတ်ပြုတ်မှုတွေဖြစ်ပြီးတော့နောက်မှာဆိုလို့ရှိရင်သဘောအိုဆုံးလွှာကိုထိခိုက်ပျက်စီးစေပါတယ်လေလာတွေ့ရှိချက်တွေအရဆိုလို့ရှိရင်ကလိုရင်အကလိုရင်းအတန်တစ်ခုပါဆိုလို့ရှိရင်အိုဆုံးမော်လီကျူတသိမ့်အထိဖျက်ဆီးနိုင်တာကိုတွေ့ရှိရပါတယ်။နေမလာတဲ့ခဲရုံရောင်ကြီးပါဆိုလို့ရှိရင်အလွန်အန္တရာယ်ရှိပြီးတော့ဓာတ်ရိုက်ထိတွေ့မယ်ဆိုလို့ရှိရင်လူသားတွေမှာကျန်းမာရေးဆိုင်ရာပြဿနာတွေကိုဖြစ်လာနိုင်ပါတယ်။ဘယ်လိုမျိုးလဲဆိုလို့ရှိရင်အရေပြားကင်ဆာတွေ၊မျက်စိတိမ်ဆွဲတဲ့ရောဂါတွေ၊ခုခံအားကျဆင်းတဲ့ရောဂါတွေကိုဖြစ်ပွားစေနိုင်ပါတယ်။လူဟိုစိုက်ပျိုးရေးလုပ်ငန်းမှာဆိုလို့ရင်လည်းသီးနှံနေကြီးထွားမှုကိုနှောင့်နှေးစေတာ၊ပြီးတော့ကြတော့အာဟာရဖြည့်ထွင်းမှုကိုကျဆင်းစေတာ၊အဆိပ်တောက်ဖြစ်စေတာ၊အပင်နှင်းရဲ့ပုံသဏ္ဍာန်ကိုပြောင်းလဲတာ၊အဲ့လိုတွေဖြစ်စေပြီးတော့ကြတော့ပင်လယ်အတွင်းမှာဆိုလို့ရှိရင်လည်းအပင်ငယ်တွေသရဝငယ်တွေကိုထိခိုက်ပျက်စီးခြင်းတွေဖြစ်ပြီးတော့ကြတော့ဂိဟစနစ်မညီမမှုတွေကိုဖြစ်ပေါ်လာစေနိုင်ပါတယ်။ဒါအပြင်ဆိုလို့ရှိရင်လူသားတို့ရဲ့အဝတ်ထည်နဲ့အသုံးဆောင်ပစ္စည်းတွေကိုဟိုကြာရှည်ခံမှုနဲ့အသုံးဝင်မှုကိုလည်းလျှော့ချစေပါတယ်။ပြီးတော့ global warming လို့ခေါ်တဲ့ကမ္ဘာကြီးပူနွေးမှုကိုဖြစ်ပေါ်စေပြီးတော့ရာသီဥတုပြောင်းလဲမှုကြောင့်ကမ္ဘာလုံးဆိုင်ရာပတ်ဝန်းကျင်ထိခိုက်မှုကိစ္စရပ်များကိုလည်းဖြစ်ပေါ်လာစေနိုင်ပါတယ်ရှင်။ဒီတင်းကိုညာဦးခရိုင်ပြည်စံရုံးကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်။